extension လေးချိန်တာပြီးသွားပြီဆိုတော့ဒီမှာကျတော့ကျွန်တော်ဒီ extension ဆိုတာဟာလေးကိုချိန်နေမယ်ပြီးရင်ဒါလေးကိုချိန်နေမယ်အားလုံးပဲလိုက်ပြီးတော့လောက်တက်လိုက်မယ်လို့မျှော်လင့်ပါတယ်။ဆုံးတစ်ခုမြင်နေတာရှင်းလဲကျွန်တော်ဒီ comment box လေးမှာတစ်ချက်မေးပြီးလို့ရပါတယ်။လုံးမယ်နောက်ထပ် video တွေမှာထပ်မံဆောင်ရွက်ကြပါသေးတယ်။ကျွန်တော်ရဲ့ဒီ video လေးကိုကြည့်နေတဲ့တက်ဆိုရင်လည်းပဲ like and share လေးလုပ်ပေးသွားပါဦး။နောက်ထပ်အသစ်တင်တဲ့ video တွေကိုကြည့်ရှုကြနေဆိုရင်လည်း channel လေးကို subscribe လုပ်ပေးသွားပါဦးအားလုံးကျေးဇူးတင်ပါတယ်